ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မေလေးတို့ရဲ့ဝက်စတူရီအစီအစဉ်ကနေပရိသတ်ကြီးကိုကြိုဆိုလိုက်ပါတယ်။ဒီအစီအစဉ်ဟာဆိုရင်တကဘာလုံးမှာရှိတဲ့နေထူးနေမြတ်တွေရဲ့အကြောင်းအလေးတွေကိုပရိသတ်ကြီးတိအောင်ဘူးသူနာအနေနဲ့မေလေးရတိဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ဒီဇင်ဘာလ22ရက်နေ့မှာကြောက်တဲ့ထူးခြားတဲ့နေ့လေးကတော့ခရစ်မတ်အီဒေးပဲဖြစ်ပါရှင်။ ၅ရက်စလေးကုနေ့ဒီဇင်ဘာလ22ရက်ကိုခရစ်မတ်အီဒေးခရစ်မတ်အကျိုးနေ့အားလည်းရဖြစ်သတ်မှတ်ကြပြီးထုံးနှင်းစင်လာပွဲတော်များကိုပြုလုပ်ကြပါတယ်ခရစ်မတ်အကျိုးနေ့ဟာခရစ်မတ်နေ့မတိုင်မီညနေသို့မဟုတ်တနေ့ကုန်ဖြစ်ပြီးယေရှုမွေးဖွားခြင်းအထိမ်းအမှတ်ပွဲတော်ဖြစ်ပြီးခရစ်မတ်နေ့ကိုကမ္ဘာတဝန်းတွင်ကျင်းပလေ့ရှိပါတယ်ခရစ်မတ်အကျိုးနေ့နဲ့ခရစ်မတ်နေ့နှစ်ရက်စလုံ
Nima, Roman Catalinane, Inglica Miaga, Tagayan Wipuzing with Jimba Pilo Jabare, Lutheran Miaga, Piana Mito Nide Winsamumia, Christmas did the Timia Tiso Jajimapin, Sinwe Jabare. Kabadawan Longshi, Korean Ateno Miazwagale, Christmas Eve, Tanshin of the Haya Puego, Mitasumiane, Pibopa Jimbali Shijabare. ကမ္ဘာတစ်ဝန်းတွင်ခရစ်မတ်အကျိုးနေ့ကိုအစားအသောက်မျိုးစုံပုံစံမျိုးစုံကျင်းပကြပါတယ်။ဥပမာအားဖြင့်အီတလီနိုင်ငံတွင်9ခုနှစ်ကောင်ပွဲတော်ကိုကျင်းပကြပြီးရုရှားနိုင်ငံသားများဟာလက်ဆောင်များမဖွင့်ပြီးခရစ်မတ်အကျိုးညစာဆက်နွယ်ပကံကျွေးလေးရှိကြပါတယ်။ထို့ထို့ကြကြအနေနဲ့ဘူလ်ဂေးရီးယားနိုင်ငံတွင်ခရစ်မတ်အကျိုးပွဲတော်မှာအသားမပါသောဟင်းလျာများစွာနဲ့ဧည့်သည်များနှင့်မိသားစုဝင်များကိုတည
ဒီနေ့မှာတော့ခရစ်မတ်အီဒီအကြောင်းကိုပြောပြပြီးပြီဆိုတော့နောက်နေ့တွေပါလဲဟွတ်စတူရီအစီအစဉ်ကနေဘလို့အထိမ့်မှန်နေကလေးတွေမိတ်ဆက်ပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုကြပါအောင်လို့ပြောကြရင်ဒီစီဇန်လေးကနေနောက်ဆက်လိုက်ပါရှင်